မနက်ထိပ်စီးပြန်ရှာလာဒီဒီဒီ၄နဲ့3နဲ့ပေါင်းတော့ခွန်နဲ့ခွန်ဆိုတော့ခွန်နှစ်ထိပ်ဒီမနက်တော့တလာကြဒီမှာ3ညနဲ့6နဲ့ပေါင်းတော့6ဆိုတော့6တိထိပ်ဒီမှာလာကြတိထိပ်လာကြနော်ဒီမှာ1နဲ့4နဲ့ပေါင်းတော့5တဲ့3ည5ထိပ်ဒီမှာ3ညလာကြမနက်ပိုင်းကိုရှာတာနော်ဒီလိုက်မှာ4နဲ့3ညနဲ့ပေါင်းတော့4တဲ့4ခုထိပ်မကြဒီမှာလာကြမှာ4ခုထိပ်ရှိတယ်ညနေမှာလည်း4ခုထိပ်ရှိတယ်ဘယ်လိုပြေးမလဲတော့မသိဘူးကိုကြီးရခွန်ခွန်ဆိုဒီမှာခွန်နှစ်ထိပ်6 6တိထိပ်5 5တုံညာထိပ်တုံညာကြတာ40ဆိုတော့49ထိပ်